ောင်မဲပြီကိုရောဘဲဌာနကလည်းဘာသွက်လာလဲမဟုတ်ဘူးယူမဟုတ်ဘူးယူနီဖောင်းနဲ့လာတယ်ဆိုရင်ကျမပြောချင်တာကအကိုတို့ကဒါလောက်အော်မဟုတ်ဘူးဒါလောက်အော်ဟစ်မဟုတ်ဘူးကျမပြောနားထောင်အောင်ဒါလောက်အော်ဟစ်ပြီးရောကျမအိမ်ကိုဒါလောက်အော်ဟစ်ပြီးရောလာနေလို့ကျမပြောတာပါနော်မေးတာဟမ်အင်းစစ်ဖို့မိုက်ခင်ရမဟုတ်မဟုတ်ဘူးလေတကယ်ဆိုလို့ရှိရင်ခမရတို့ကအခုရာဇဝတ်မှုကျူးလွန်တယ်လို့ပဲအိရှေ့ကနေပဲဒီလောက်တကားရောအဲ့လောက်ထိဝုန်းဆန်နေအောင်တဲတော့ကျမဘယ်လိုလုပ်ရမလဲဒါအခုနအကိုပြောကြအဲ့လိုပုံစံမျိုးမဟုတ်ဘူးလေဟုတ်တယ်မဟုတ်ဘူးကျွန်တော်ပြောပြမယ်အင်းသင်းလာစစ်တဲ့ဆိုရင်လေအကိုတို့ကရင်းချင်းနဲ့ညီမရဲ့အိမ်ထဲမှာဘသူရှိလဲဟုတ်လားမဟုတ်ဘူးလားဘသူရှိလဲကြာကျမဥက္ကဋ္ဌကိုခဏပြပေးပါမဟုတ်ဦးကြီးဆိုသူမမက်လေးချုပ်ပေးပါဦးမဟုတ်ဘူးမက်ချုပ်ပေးအောင်တော့တမီးကအဲ့သိနေတာဒီကဥက္ကဋ္ဌကိုတမီးသိလို့ပါနော်ရက်ွက်လူကြီးကရက်ွက်လူကြီးရုပ်ကိုတမီးကသိလို့ပါရှင့်နော်အဲ့ဒါကြောင့်မလို့ပါအဲ့ဒီစိုးလို့ပြောမိတာတော့မဟုတ်ဘူးအကိုတို့အဲ့သိန်းစစ်တာကိုခုနသိရင်ဒီတကားကိုဘာလို့အဲ့လောက်ဒီခောက်တာလဲလို့သိရင်အဲ့အလေးမသိလို့ပေါ့ကောမဟုတ်ကျွန်တော်တို့ကအကိုအိတ်ချိန်မဟုတ်သေးဘူးလေဒီချိန်ကနိုးပါတယ်ချင်းဟိုက်ကဲဟောင်းပြောပြီးမအဲ့ပြောဖို့ဟိုချိန်တော့မဟုတ်ဘူးကျွန်တော်အဲ့သိန်းစစ်ကျင်တယ်အမဘေးစစ်ပါကျွန်တော်လည်းဟုတ်ကဲ့ပါဘေးစစ်ပါမယ်နော်ပူအောင်ပါမယ်နော်ဟုတ်ကဲ့အခုလောလောဆယ်မောခဏခဏလေးနော်ဟုတ်ဖွင့်ပေးမယ်ဟုတ်ကဲ့ပါတကားချက်ဖို့နော်ဟုတ်အမေအမဘေးတော်လာအင်းအဲ့ဒါစားပဲပြလာခဲ့ယူလာခဲ့အဲ့ဒါစားပဲယူလာမယ်ဟိုအိမ်ဖြစ်တော့ပဲအိမ်ဖြစ်တော့အဲ့ဒါဟိုညာညာဟိုဘာပေါ့ကိုရောကဘာလဲတကားရို့ရိုက်ဖွင့်ပြီဘာမှလည်းမသိဘူးအော်လည်းမအော်ဝဲနဲ့ဘာလဲဘာလဲဆိုတော့နော်အကိုရောကဒီမဟုတ်ဘူးလေလူရှိရကွာကျွန်တော်ပြောတာခေါ်မတင်သေးရင်ဆိုလဲတင်းတင်းလားဒါဘသူအိမ်လဲခေါ်လို့ရတယ်နော်အော်ရဲအော်ဟိအမကိုရိုက်ဖွင့်လာဖွင့်လာဒီမကြီးကျမတကားအစဒီလိုအစီတိုင်းလက်မလားမောင်းနဲ့ကောင်းရမဟုတ်လားချက်ရပါတယ်ကဲ No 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 ကျွန်တော်ကဘာတစ်ခုမှတော့မထိရသေးဘူးကျွန်တော်ကဒီမှာလိုက်မှရှိတာပြီးသားဘသူ့တော့တော့မှလည်းမသိဘူးအုပ်ကြီးကိုကျွန်တော်ဒီကေပေါက်ခလေးရပဲမျက်နှာကြည့်ရပါရှင်လက်မလားလက်မလားလက်မလားဟုတ်ခဏလေးစားကျွန်တော်ကဖုံးသက်ထားလို့အခုခဏလေးပဲနော်မို့ကျမလည်းဆက်စရာရှိရလူရှိရလေနော်ဟုတ်ကဲ့ရှင်ဘာလို့ကျမပထမတစ်ခေါက်မှာတော့ကလေကြုံမိသွားလို့ပါနော်အကိုအဲ့ဒါလေးရောသင်းကိုနားလဲပေးပါလို့မြစ်တာရက်ခံပြသည်နော်ကျမပထမတစ်ခေါက်နော်မဟုတ်ဘူး9လပိုင်း16ရက်နေ့ည10နာရီခွဲမှာကျမအိမ်ကိုယူနီဖောင်းမပါဘဲနဲ့လူ9ယောက်ဝင်လာတယ်ရှင်အဲ့တော့ကလေကျမမှတယောက်တည်းဖွင့်ပေးလိုက်တယ်ပြီးတော့လေဘာမှလည်းမဟုတ်ဘူးလူဝန်တစ်ချက်ရိုက်သွားပြီးတော့မိုးလေးမှပြန်သွားတယ်ဒါပေမဲ့ဖွင့်ပေးလိုက်မိတာကကျမသည်ကျမအမားပေါ့ကျမတယောက်တည်းရှိရဲ့ချိန်မှာကျမကိုချင်းချောက်တယ်ဒီလိုပဲဟိုဘာလဲတနာ ਈ ခွဲကြောင့်မဘာလို့လဲတကားကိုဂျိုက်ဖွင့်မလားဖွင့်မှုလားဆိုပြီးတော့ကျွန်တော်ကိုဂျိုက်ဖွဲ့ပြီးတော့ဖောက်ခဲ့တယ်9လပိုင်း16ရက်နေ့ညတနာ ਈ ခွဲခန္ဓာဆိုင်ရာတာဝန်ရှိတဲ့လူဖွင့်ဆောင်လာခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါမဟုတ်ကျမပြောတာကအကိုတို့လည်းနားလည်းလိမ့်မယ်လို့ထင်ပါတယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါတာဝန်ရှိတဲ့လူတွေပြောတဲ့စကားကိုဟုတ်ကဲ့ကျမလိုက်နာပါတယ်လိုက်နာပါတယ်အခုအကိုတို့လည်းကျမကိုနည်းနည်းလောက်လေးနားလဲပေးပါလို့သင်ရဟိုမေတ္တာရက်ခံတာပါရှင့်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါကျမတို့ကလည်းအတွေ့အကြုံဆိုတော့ကြောက်နေတာမှတ်တမ်းကြောက်နေတာဟုတ်ကဲ့ပါအားကြောင့်မလို့အမမိမသားကိုနိုင်ကျင့်ခြင်းလည်းမရှိပါဘူးဟုတ်ပါတယ်နားလဲပါတယ်ဒါပေမဲ့သင်ပြောတာပထမတစ်ခေါက်ကသင်လာမျိုးလေးကြုံသွားခဲ့လို့သင်ကိုနားလဲပေးပါလို့အကိုတို့ကိုမေတ္တာရက်ခံတာပါနော်ဟုတ်ကဲ့ပါကျွန်တော်တို့တာဝန်ရှိတဲ့အတိုင်းပြောတဲ့ချိန်မှာဟုတ်ကျွန်တော်တို့တာဝန်ရှိတဲ့လူတွေတာဝန်ရှိတဲ့စကားပြောတဲ့ချိန်မှာအမတာဝန်ရှိတဲ့ပြည်သူတယောက်နေဖြစ်ဟုတ်ကဲ့ပါလိုက်နာပေးပါလိုက်နာပေးပါမယ်အခုသင်ပြောတာကလည်းအမအခုတကားဖွင့်မယ်အဲဒီစစ်မယ်ဟုတ်ကဲ့ပါအဲဒီဖွင့်ပေးပါဟုတ်ကဲ့ပါဟုတ်ပြီလားเนาะအခုသင်ပြောချင်တာကအကိုတို့ခုနကတော့ငါဖက်လက်တဲ့ချိန်မှာသင်ကပထမတစ်ချိန်အဲ့လိုမျိုးကြုံရတဲ့ချိန်မှာတော့အခုလောလောဆယ်ကကြောက်သွားလို့ဒါအကိုတို့ကိုတန်းပြီးတော့မဖွင့်ပေးသေးတာပါเนาะဟုတ်ကဲ့ပါအကိုတို့ရဲ့ဖွယ်စည်းတွေရောတာဝန်ရှိတဲ့ရတဲ့ဖွဲ့အစုံပါပါတယ်အမတို့ကခုမြေတားရက်ခံနေပါတယ်ဟုတ်ကဲ့ပါအများလုံးဖွင့်ပေးပါဟုတ်ကဲ့ပါဖွင့်ပေးပါမယ်အမေဖွင့်ပေးလိုက်အဲ့သေးစားပဲပါလားပါပါပြီရပြီတော့တယ်လုံးပြီ
ရပါလေရှင်ခုနလေးအကိုဟိုတစ်ချက်အုပ်ချုပ်ရမှုမျက်နှာလေးသင်ကြည့်ပြရသည်ရှင်အဲကျွန်တော်ဩဥဖြစ်သွားပြီလားဟိုသမီးတို့ပြောင်းဟိုရက်ကအဲသိနေတော့ဥမဟုတ်ဘူးနော်ဟုတ်ပါတယ်တခြားတယောက်ပါဥကမောင်လေဟုတ်ဥကမောင်လေမဟုတ်တော့ဘူးလားဩဟုတ်ကဲ့ပါသင်တော့ဥကမောင်လေနဲ့တီးလို့ပါနော်ရပါလေအကိုလို့ထားမယ်မှာဆိုလဲဝင်လို့ရပါလေရှင်ဟုတ်ပါအကိုကျွန်တော်ဖုန်းအဲ့လိုမျိုးမလုပ်နိုင်ဘူးဟုတ်လားဒါအဲ့ဒါမနဲ့ဟောပြတာနော်အကိုဒါမျိုးလုံးဝလုံးဝမရှိဘူးလေခေါ်ချုပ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